အားလုံးပဲမင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြည်သက်များအားလုံးကိုကြိုဆိုလိုက်ပါရဒီနေ့မှာတော့ပြည်သက်များအတွေ့ထူးဆန်းသောပြန်ပေးဆွဲမှုဆိုတဲ့စုံတော့ဝတ္ထုဇာတ်လမ်းလေးကိုအာဆောင်းတင်ဆက်ပြသလိုက်မှာဖြစ်ပါ रे ခင်ဗျာဇာရေးဆရာကြိုကြောဘာသာပြန်ရေးသားခဲ့တဲ့ Agatha Christie ရဲ့ဝတ္ထုတိုဇာတ်လမ်းလေးတစ်ပုဒ်ဖြစ်ပါ रे ဟုတ်ကဲ့နားဆင်ခံစားကြကြပါအောင်เนาะ Mrs. Peter ဟာဂရီးနိုင်ငံကိုသွားဖို့အတွက် စိတ်အားထက်သန်ခြင်းတော့မရှိလှပါဘူး။သူ့အတူပဲဒယ်လ်ဖီမြို့ကိုသွားကျင်တယ်လို့လဲသူမရဲ့စိတ်မှမဖြစ်ပေါ်ခဲ့ဘူး။သူမလိုလိုလားလားနဲ့သွားကျင်တဲ့နေရာတွေဟာ Paris, London, Riviera ကမ်းခြေလိုဖြစ်ပါတယ်။သူမကဟိုတယ်ဒီမှာတဲခူရခြင်းကိုနှစ်သက်ပါတယ်။ဒါပေမဲ့လည်းသူမတည်ထားတဲ့ဟိုတယ်ဆိုတာဟာနူးညံ့တဲ့ကော်ဇောကင်းထူထူ၊ဈေးကြတော့အိတ်ရ၊လှက်စစ်မီအောင်ဆုံးတို့နေရာများစွာမှာလူတို့တော့ရှိပြီးတော့ရေပူရေအေးကိုလည်းစိတ်တိုင်းကျအသုံးပြနိုင်တယ်လို့ တယ်လီဖုန်းနဲ့ကိုလူချင်းနဲ့ပစ္စည်းစားတော့စရာမှားနိုင်တဲ့အပြင်အပေါင်းအသင်းတွေနဲ့လည်းစကားပြောဆက်သွယ်နိုင်တဲ့နေရာမျိုးကိုလိုချင်ရင်းဖြစ်ပါတယ်။ဒါပေမဲ့ဒယ်လ်ဖီမြို့မှာရှိတဲ့ဟိုတယ်တွေကတော့သူ့အရာများမရနိုင်။ပရင်ပေါက်ကနေကြည့်ရင်လှပဆန်းကြယ်တဲ့ရှုကင်းကိုတော့မြင်နိုင်ပါ रे ။အေယာကရင်ကလည်းတန်ရှင်းပါ रे ။အခန်းကလည်းဆေးဖြူတုတ်ထားလို့တန့်ပြန့်လို့နေပါ रे ။စပွဲကလည်းကလထိုင်း၊တစုံစီပါပြီးတော့ရေတိုင်ကြီးပါတဲ့မြင်သာတဲ့နေရာ။ပစ္စည်းထည့်တဲ့ဗီဒီယိုနဲ့အံဆွဲလိုရှိပါ रे ။ three နိုင်ငံ delphi မြို့ကိုရောက်ဖို့တယ်လို့ပြောနိုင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 ် ဒါပေမဲ့ထိုအမြင်အယူအဆတို့ကိုလျှ ल ल ော့ဝက်စွာထိန်းသိမ်းထားပါတယ်။သူမရဲ့တယောက်ထဲသောတားဖြစ်သူဝီလက်ကလေးကတန်ဖိုးမရှိတဲ့အတွင်းမြင်လေးလို့ဝေဖန်လေးရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်။ထိုတားငယ်ကြောင့်ပဲသူမဟာစိတ်မရှိလာတဲ့ချမ်းအေးပြီးပေါွေမှုกินတဲ့စိတ်ပြည့်စရာဝန်ဆောင်မှုအပြည့်ရှိတဲ့ဒီဟိုတယ်ကိုရောက်ရှိတဲခုနေရခြင်းပဲဖြစ်ပါတယ်။ဝီလက်ဟာမစ္စစ်ပီတာရဲ့၁၈နှစ်အရွယ်တားငယ်ဖြစ်ပါတယ်။သူမကတားငယ်ကိုစိတ်နှလုံးထိခိုက်မှု လုံးဝမရှိအောင်အလူလိုက်ချစ်ခင်ပါတယ်။တားဖြစ်တဲ့ဝီးလက်ဟာရှီဟောက်ပကြီးလက်ရများကိုကြီးချင်ပါတယ်။ဒါကြောင့်လဲပင်မင်သေးသေးဖြူရော်ရော်မြင့်မှန်ကလေးနဲ့စိတ်ကောက်တဲ့ဝီးလက်ကသူ့ကိုအမြဲအလူလိုက်တဲ့မိခင်ကိုဒီခရီးစဉ်ထွက်ဖြစ်အောင်စိုးအတင်းပဲပူစားခဲ့ခြင်းဖြစ်ပါတယ်။သူတို့သားမီးဟာအိုလံပီးယားကိုရောက်ခဲ့ပြီးတော့မစ္စစ်စပီတာကသူ့ညားကိုဘန်းနဲပဲကောင်းအောင်ညစ်ပေနေတယ်လို့ထင်ပါတယ်။ပါတီနွန်ကိုတော့"သင်မနှက်တတ်ပါ" ဒါပေမဲ့လည်းအေတင်ကူတော့မျှော်လင့်ချက်ကင်းမဲ့တဲ့မျိုးကြီးလို့သူမကယူဆထားပါတယ်။ဒယ်လ်ဖီမျိုးကတော့စိတ်ပျော်ရှင်မှုရနိုင်ပေနောက်ဆုံးအရေးဖြစ်ပါစေလို့မျှော်လင့်ပါတယ်။လမ်းဒီပေါ်မှာလျှောက်သွားပြီးတော့ရှီဟောင်းအပြက်အစိမ်းများကိုကြည့်ရန်မှတပါးဘာမှလှုပ်ရှားမရှိတဲ့နေရာဖြစ်ပါတယ်။ဝီလက်ကတော့ဂရီကျောက်စာများကိုနိုင်ကြီးများစွာကြားအောင်ထူးထောက်ကြည့်ရှုရင်းနဲ့မမီ9000ဆံပါတိတ်အံ့ဩဖို့ကောင်းလာပဲ။ထိုကဲ့သို့ပြောပြီးကျောက်စာအချို့ကိုဖတ်ပြတတ်ပါတယ်။ဒါပေမဲ့ Mrs. Peter အတွက်ကတော့ ရင်괴စရာကောင်းလွန်းလှပါရဲ့ဒီနေ့မနက်မှာဝီလက်ကအရှေပိုင်းရောမအင်ပါယာခေတ်ကရအောင်ဆုံးကြောက်ဖင်းပကြီးများကိုជី့လို့တယ်ဆိုပြီးစောစောထွက်သွားပါတယ်မစ္စစ်ပီတာကသူ့ညရာများကိုလိုက်ရင်အေးအေးမိပြီးဖျားမယ်လို့အကြောင်းပြပြီးဟိုတယ်မှာပဲကျန်နေခဲ့ပါတယ်သားတီရမမီမမီကဇက်ယုံကြီးတို့အာကားဇာယုံကြီးတို့ပေါ်မှာတယောက်တည်းထိုင်ပြီးအတော့မကြဘူးလို့ပဲစဉ်းစားနေနေတာမဟုတ်လားအမှန်ပဲတာကြီး ဒါပေမဲ့မမ်မီဒီနီယာကိုကြိုက်လာမှာပါအားတည်ပါတယ်ရီလက်ကပျော်ပျော်စူစူနဲ့ပျော်ရွှင်စွာထွက်သွားပါတယ်မစ္စစ်ပီတာလည်းထူခါမပဲတက်ပြင်းချပြီးနနက်စာသွားစားရန်ထားလိုက်ပါတယ်သူမစားတောက်ခန်းထဲကိုဝင်လိုက်တော့လူလေးဥမအပါလို့အခန်းဟာရှင်းလို့နေပါတယ်ပုံစံဆဆန်းဝိုးဆင်ထားတဲ့မိန်ကလေးငယ်တူဦးနဲ့သူမရဲ့မိခင်တို့တွေဟာကကားတကွက်ကိုလက်တွေ့တိုင်ပင်ချိန်နေကြအောင်ရှိပါတယ်ဒီနောက်မှာအသားပြည့်ပြည့်ဝမ်းဝိုင်းနေအရွယ်အလက်ပိုင်းရှိလူတစ်ယောက် သူတို့ဟာတอมဆင်းဆိုသူဖြစ်ပြီးတော့မိရထားပေါ်မှာဆင်းဆင်ကမစ္စစ်ပီတာရဲ့ခရီးဆောင်တည်တာတလုံးကိုကူညီပြီးဆွဲပေးခဲ့တဲ့သူဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့နောက်မှရောက်လာတဲ့လူသစ်ဖြစ်ပါတယ်။နဖူးပြောင်ပြောင်နဲ့လူလက်ပန်းအွယ်ရှိသူဖြစ်ပြီးမင်းညားကမှဟိုတယ်ကိုရောက်ရှိသူဖြစ်ပါတယ်။ထိုသူနဲ့မစ္စစ်ပီတာတို့ဟာနနက်စာစားခန်းမှာ2ဦးတည်းဂျန်ခဲ့ချိန်မှာတော့မကြခင်မဲ့စကားလက်ဆောင်ကျသွားပါတယ်။မစ္စစ်ပီတာဟာပေါ်ရွေသူတဦးဖြစ်ပြီးတော့၄ဇုံတဦးနဲ့စကားပြောနေရခြင်းကို နေတတ်တဲ့သူမျိုးဖြစ်ပါれ Mr. Tomson ကတော့စကားရှိရှိပြောခြင်းကိုလက်ခံအားပီတတ်တဲ့သူတိအောင်မဟုတ်မှန်းသိတာပါဗျာ Jane နဲ့ตา मी နှစ်ယောက်ကလည်းပညာတတ်အဆင့်မြင့်နေတာဖြစ်ပုံပေါ်ပါဗျာမိန်းကလေးကတော့ယဉ်ကျေးမှုအမှုပညာကိစ္စများနဲ့ပတ်သက်ပြီးသူမရဲ့သားငယ်ဝိလက်နဲ့ဆွေးနွေးပတ်ဖြစ်နေပါဗျာ Mrs. Peter ကသူမနဲ့စကားလက်ဆောင်ကြနေတဲ့လူ widetilde ကိုပေါ်ရွေသောဟန်ပန်နဲ့ယဉ်ကျေးသူတိယောက်အဖြစ်သဘောကျနေပါဗျာသူဟာလူဂုံနန်တို့ရဲ့ဟန်ကိုမပြပဲ ဂျင်းနီးစွာဆွေးနွေးပြောဆိုတတ်ပါရဲ့သူကမစ္စစ်ပီတာကိုဂရီးနိုင်ငံသားတွေရဲ့စိတ်ဝင်စားပွဲအကျောင်းအရာတွေကိုအသေးစိတ်ပြောပြနေပါတယ်မစ္စစ်ပီတာကတော့ထို့လူအားဝီလက်ရဲ့လိမ်မာရေးချရှိပုံတမိုင်းနဲ့ယဉ်ကျေးမှုတွေကိုစိတ်ဝင်စားပုံအဆအရှိတာတွေကိုပြောပြပါတယ်ထို့မိတ်ဆွေရဲ့ဖော်ရွေဟန်နဲ့ခရူးရူးနေတတ်ဟန်တို့ဟာသူမကိုအလွဲတကူစကားပြောခြင်းเสียဖြစ်လို့နေပါတယ်သူ့နာမည်နဲ့အလောက်ကံ့တို့ကိုမစ္စစ်ပီတာကမဆောင်စမ်းမိပေ သူကလည်းသူ့အချောင်းကိုထုတ်ပြခြင်းဟန်တော့မပေါ်စကားပြောကောင်းကောင်းနဲ့အချိန်ဟာထင်တာထက်ပိုပြီးတော့အကုန်မြန်သွားပါတယ်။သမီးဆာကန်လေးကตาအမိနှစ်ယောက်တုန်းနဲ့မစ္စတာทอมဆင်တို့ဟာရင်းနှီးဖော်ရွေမှု ਨੇ းစွာနဲ့ပဲစားတောက်ခန်းထဲမှာထွက်လာကြပြီးတဲ့နောက်အခြားတစ်ဖက်ကူထွက်သွားတာမြင်လိုက်ရပါတယ်။မစ္စစ်ပီတာရဲ့မိ쇠တဲ့ကတော့မစ္စတာทอมဆင်သွားရာဘက်ကိုမျက်မှောင်ကြုတ်ပြီးကြည့်နေပါတယ်။ဒီလူကဘသူပါလဲ။ သူကစဉ်းစားတယ်လို့ပြောလိုက်တော့ Mrs. Peter ကသူ့နာမည်ကိုပြောတော့လည်းတိဘုံမပေါ်ပြီ။တော့မစင်ဟုတ်လား။တစ်ခါမှမကြောက်ဘူးမဟုတ်ဘူး။ဒါပေမဲ့သူ့မျက်နှာကတိပူးမြင်မှုသလိုဖြစ်နေတယ်။စဉ်းစားလို့မရဘူးဗျာ။ဒီလိုနဲ့နေကင်းပိုင်းမှာတော့ Mrs. Peter ဟာအရေးကောက်ကောက်တနေရာမှာအိတ်ဆက်အနားယူနေပါတယ်။စုံသောစာအုပ်တအုပ်ကူလည်းဖက်ကောက်ကောက်နဲ့ဖက်နေပါတယ်။ထိုစာအုပ်ဟာလူတက်မှုလေးမှုပြန်ပေးမှုတုံးမှုနဲ့လူโซကန်းကြီးများရဲ့ကြောက်မဲ့ဖွဲပြည့်မှုကြီးများပါဝင်နေတော့ this is peter le စာအုပ်ဖတ်ပြီးစိတ်ကျေနပ်မှုရရှိကြကြီးငွေချင်းများတသက်တာသွားပါတယ်ဟိုတယ်ကိုသူမပြန်ရောက်တယ်ဟာညနေ၄နာရီဖြစ်ပါတယ်ဒီအချိန်ဆိုရင်တားဖြစ်တဲ့ဝီလက်လဲပြန်ရောက်နေလောက်ပြီလို့သူမတွေးမိပါတယ်ဟိုတယ်ကိုရောက်တာနဲ့မန်နေဂျာထန်ကစာအိတ်တည်းရရှိပါတယ်ဒီနေ့နေကိန်းပိုင်းကလူတစ်ယောက်လာပြီးသွားတယ်လို့သိရှိရပါတယ်စာအိတ်ဟာလွန်စွာနစ်ပေဟောင်းနှမ်းနေပါတယ်စိတ်မပါပဲနဲ့သူမကစာအိတ်ကိုဆုပ်ဖြဲပြီးဖွင့်လိုက်ပါတယ် စာเจ้าအနေငယ်ကိုဖမ်းမိတဲ့အခါမှာတော့သူမရဲ့မျက်နှာဟာထိတ်လန့်မှုကြောင့်ဖြူပက်ဖြူရော်ဖြစ်သွားပါတော့တယ်။လဲချမသွားအောင်ပင်အတော်ပဲထိန်းလိုက်ရပါလေ။ရေးထားတဲ့စာဟာနိုင်ငံခြားသားလက်ရေးမျိုးဖြစ်ပေမဲ့အင်္ဂလိပ်လိုပင်ရေးသားထားပါရဲ့။ Lady ဒီစာကိုပို့လိုက်ရတဲ့အချိန်ကတော့ Lady ရဲ့သားဟာကျွန်တော်တို့လက်ထင်မှာတင်းကျက်လုံဆောင်စွာဖန်ဆီးခြင်းခံထားရပြီဆိုတာသိစေခြင်းလိုပဲ။ကျွန်တော်တို့ရဲ့ညှို့ကြက်တွေကို लेडी တိတိကြကြလိုက်နာဆောင်ရွက်မယ်ဆိုရင်လူငယ်ကလေးမှာဘာအနေရဲမှမကြုံစရာဘူးကျွန်ုပ်တို့အာမခံတယ်သူ့ကိုရွေးဖို့အင်္ဂလိပ်ငွေပေါင်စတာလင်တထောင်ပေးရလိမ့်မယ်ဒီအကြောင်းကိုဟိုတယ်ပိုင်ရှင်ကိုပဲဖြစ်ဖြစ်ရဲကိုပဲဖြစ်ဖြစ်တခြားတာဝန်ရှိသူတူအူကိုဖြစ်ဖြစ်ဖွင့်ပြောခဲ့မယ်ဆိုရင်တော့ लेडी ရဲ့သားဟာအသက်ခံရပါလိမ့်မယ်မ ണ က်ဖြန်မှာငွေဘလူးပေးမယ်ဆိုတာညွှန်ကြားမယ်မလိုက်နိုင်ဘူးနော်လူငယ်လေးရဲ့မရွက်တစုံကိုဖြတ်ပြီး ले ဒီစီကိုပို့ပေးဖို့အစီအစဉ်ရှိတယ် နောက်တစ်တည်းရမှာထပ်ပြီးတာပြက်ကွက်ခဲ့မြဲဆိုရင်တော့တပ်ပြစ်လိုက်ဖို့ပဲရှိပါတယ်။ဒါဟာချင်း၆ရုံတသက်မဟုတ်ဘူးဆိုတာသတိထားပါတိတ်တိတ်နေဖို့လည်းမမိပါနဲ့။ဘုံမျက်ခုံးနဲ့ဒ िमिट्रियस အဖွဲစာကူဖက်ပြီးတယ်မစ္စစ်ပီတာရဲ့စိတ်ထဲမှာတော့ဘယ်တော့တောင်ရောက်ရဲ့ခတ်သွားမြဲဆိုတာကိုဖော်ပြရန်တောင်လုံမယ်လို့မထင်မိပါဘူး။တောင်းထားတဲ့ငွေဟာမဖြစ်နိုင်လောက်အောင်များလာတဲ့အပြင်လွယ်လွယ်လေးရေးလိုက်တာကလည်းကြလေကလားဆန့်နေပါတယ်။သူ့တိုင်အောင်လဲဘေးအနေရဲ့အတွက်စိုးရိမ်ထိတ်လန့်မှုက မစ္စစ so nee um so nee um ch ်ပီတာရဲ့စိတ်မှာစိုးမိုးနေပါတယ်။သူမရဲ့သားငယ်လေးဘလို့များရှိနေမလဲဆိုပြီးတွေးပူနေပါတယ်။သူမကယဲကိုချက်ချင်းအကြောင်းကြားရန်စဉ်းစားပါတယ်။ပတ်ဝန်းကျင်အနီးအနားကိုလည်းအခုကြီးတောင်းကျင်ပါတယ်။ဒါပေမဲ့လည်းစားရဲကားလူများလှုပ်လိုက်ရင်တော့ဝီလက်တရ်အကျိုးနှဲချပါတော့မယ်။ဒီနောက်တော့သူမဟာဟိုတယ်မန်နေဂျာကိုရှာရန်ဆိုပြီးအခန်းထဲကထွက်သွားပါတယ်။မန်နေဂျာကိုတွေ့တဲ့အခါတော့တော်တော်တော့နောက်ကျနေပြီရှင်။အခုထိကျမသားပြန်ရောက်မလာသေးဘူး။ထိုကဲ့သို့ပြောလိုက်ပါတယ်။ မန်နေဂျာကသူမကိုပြုံး၍ကြည့်ပြီးတော့"ဟုတ်ပါတယ်ခင်ဗျာ"လူငယ်တွေอ่ะးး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  နိုင်ငံသားသားများကိုလည်းခင်မင်းရင်းနှီးစွာဆက်ဆံတတ်ကြအောင်အာမခံပြီးပြောပါတယ်။မစ္စစ်ပီတာဟာသူ့မကိုဆိုးဆိုးဝါးဝါးချင်းချောက်ထားတဲ့ဆာကအဖြစ်မှန်ကိုတခုံးမှမမဟာဖို့အောင်ထိန်းထားတယ်လို့ဖြစ်နေပါတယ်။သို့သော်ဟာဘာမှမဟုတ်တဲ့အလိမ်ညာဖြီးဖြန်းခြင်းများဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပေမဲ့လည်းအဆင်အမှန်ဖြစ်နေခဲ့ရင်တော့အမေရိကန်မှာရှိတဲ့သူ့မရဲ့မိတ်ဆွေသူ့မိတ်ဆွေရဲ့ကလေးတစ်ယောက်ပြန်ပြီးဆွဲခံရရစင်ကဖြစ်တာမျိုးကိုတွေးပြီးတော့ ตุ้มแจ้งถัดทอดออกไปไอ้ไอ้ตรงนั้นแหละโทคลีก็เปลี่ยนไปซื้อหมึกของแย่ต่ายเกเรแต่ด้วยคลีก็ตัดปิดไล่จักไปได้แต่เพียงเนี่ยมิสซิสพีทาร์หาอจ้าวหลนไม่รู้ผิดละไปว่าเงิน1000สรดอลลาร์2000หลองใช่บาดิวีแลอันเนี่ยกินมุษส่วนเองดีเงินหาตุ้มอวดบ้ามารออายีไม่จีไปถ้าเบิ่มเลยเดี๋ยวล่องเงินกูตุ้มเบิกะยาบําเลยยะคุคามาเงินเนี่ยปะตัดพี่รออะคักแค่ดีอ่ะไม่ซုံးได้อ๋องตุ่ยเนี่ยบาดิ ငွေတွေကိုခยีသွေးရမှာယူသွေးလေစိတ်ကမချဒါကြောင့်ပေါင်340ခန့်သုံးနိုင်မယ့်ခยีသွေးချက်လက်မှတ်တားလင်းမစ္စစ်ပီတာထံမှာပါလာခဲ့ပါလေပြန်ပေးသမားတွေကလည်းဒါကို ná ਲੈ နိုင်မိမှာဟုတ်ပြီသူတို့သဘောပေါက်လက်ခံနိုင်ကြမလားစောင့်ကုန်စောင့်နိုင်ကြမလားလို့တွေးနေပါလေဒီနောက်တော့သူမရဲ့အခန်းအစီ main ခလီအခန်းထဲဝင်လာတဲ့အခါသူမကစိတ်ရှွတ်ရှွတ်နဲ့အော်ငေါက်လှုပ်လိုက်ပါလေသူစင်မှာညစာအတင်းဖြစ်ကြောင်းအသိပေးတဲ့ခေါင်းလောင်းသံကိုကြားရပါလေ သူမဟာစိတ်တော်ကကြီးစွာနဲ့ခြေတရွတ်ဆွဲလျက်ထမင်းစားခန်းကိုတွားပါတယ်။ညစာကိုဆက်ရုပ်တရုပ်ကအလွတ်လွတ်နေတယ်လို့ပုံစံမျိုးစားလိုက်ပါတယ်။ထမင်းစားပိမာအခန်းထဲမှာလူရှင်းသလောက်ဖြစ်နေတာကိုသူမလည်းသတိထားမိပါတယ်။အချိုပွဲလာပို့တဲ့ဇပွဲတို့ဟာသူမအရှိကိုစားိုက်တိတ်ချပီးပါတယ်။မစ္စစ်ပီတာဟာစားအီပေါ်မှာရှိတဲ့လက်ရည်ကိုထေချာကြည့်ပြီးထိုလက်ရည်မျိုးကတော့သူမစိုးရင်ကြောင်းရွံ့စရာချင်းချောင်းမဲ့လက်ရည်မျိုးမဟုတ်လို့တွေးမိပါတယ်။ ဤဒက်လှပါတဲ့အင်္ဂလိပ်လူကြီးလူကောင်းလေးရေးဖြစ်လို့နေပါတယ်။စာအိတ်ကိုခွင့်ကြည့်လိုက်တဲ့အခါတော့စိတ်ဝင်စားစရာကိုတွေ့ရပါတယ်။စာထဲမှာရေးထားတာကဒယ်လ်ဖီမြို့မှာဗီဒင်ရဲတရအများမရနိုင်ပါ။ဒါပေမဲ့မစ္စတာပါကာပိုင်းကိုတိုင်ပင်ဆွေးနွေးလို့ရရင်တော့ဖြစ်နိုင်ပါတယ်။ထိုကဲ့သို့ရေးထားပါတယ်။ထို့စာရဲ့အောက်မှာကတ်ထားတဲ့သတင်းစာကြော်ညာဖြတ်ပိုင်းငယ်လေးတစ်ခုလည်းပါလာပါတယ်။တခြားအပြင်လိုင်စင်ပုံရွယ်တပ်ပုံတပုံလေးပါလာပါတယ်။ သူမရဲ့နှခုပြောင်းနေတဲ့မ낵ကမိတ်ဆွေပါလားမ낵ကထမင်းစားခန်းမှာစုံတဲ့မိတ်ဆွေဖြစ်ပါတယ်မစ္စစ်ပီတာကသူမရဲ့အိတ်ထဲကိုခက်သွက်သွက်ဖွင့်ပြီးစာရွက်တစ်ရွက်ကိုထုတ်လိုက်ပါတယ်ပြီးတော့စာအနှင်းငယ်ချရေးပါတယ်ဂျေဆုပြည်ပြည်ဂျမကိုကုညီပါ10မိနစ်အတွင်းဟိုတယ်အပြင်ဘက်မှာဂျမနဲ့လာတွေ့ပေးစီလိုပါတယ်သူမကစာရွက်ကိုစာအိတ်မှာထည့်ပြီးတော့ပရင်းပေါအနည်းရှိလူကြီးလူကောင်းကိုသွားပေးရန်ဆိုပြီးစပွဲတော့ကိုပေးရင်းနဲ့မှားလိုက်ပါတယ်10မိနစ်ခန့်ကြာတဲ့အခါအနွေးဓာတ်ချုပ်လျက်မစ္စစ်ပီတာက ဟိုတယ်အပြင်လမ်းပေါ်မှာရှောင်းရင်ဟူဟူတီးတီးကြိနေပါတယ်မစ္စတာပါကာပိုင်းဆိုတဲ့သူကလည်းဒူမဆီရောက်လာပါတယ်ရှင်တီးရောက်နေတာကောင်းကင်မောင်ဟာစီစဉ်ပေးလိုက်တယ်လို့ပါပဲရှင်မစ္စစ်ပီတာကအသက်မရှိဘူးပဲပြောလိုက်ပါတယ်ဒါပေမဲ့ကျွန်မမှဒီပြက်တနာကြီးကြုံနေရတာကိုရှင်ဘလိုများခံမှန်းနိုင်တာလဲအဲ့ဒါကိုကျွန်မအံ့ဩနေတာဒီလိုမေးတော့မစ္စတာပါကာဆိုတဲ့သူကလူရဲ့မျက်နှာအမူအရာပေါ်မတည်ထို့တော့အေးစေးစွာပြန်ပြောပါတယ် ကခုခုဖြစ်နေပြီဆိုတော့ကျွန်တော်မြင်မြင်ချင်းအကဲခတ်နိုင်ပါ रे ။ဘာပြေတနာလဲဆိုတာတော့ကျွန်တော်အခုနားထောင်ကြည့်ဖို့လိုတာပေါ့။ Mrs. Peter ကလည်းမဆိုင်မတွပဲသူမရဲ့အိတ်ထည်ကစားကိုထုတ်ပြီးတော့ကမ်းပေးပါ रे ။ Mr. Parker ကသူ့ယူလာတဲ့လက်နှိုက်တက်မီငယ်ပြင်စားကိုထိုးရွေဖက်ပါ रे ။อืมထုကြတဲ့စားပဲအတော့ကိုထုတယ်။တချို့အရေးကြီးတာတွေလည်းပါတယ်။ဒါပေမဲ့ Mrs. Peter ကထုကြတာတွေဘာတွေကိုနားမထောင်လို့ဘီ။အရေးကြီးတဲ့အချက်လက်တွေဘာဆိုတာလဲသူမကဆွေးနွေးလို့စိတ်မရှိပဲ။ သူရဲ့သားငယ်ကိုဘလူကယ်ရမလဲဒါကူပဲသူမကအဓိကသိချင်ပါတယ်မစ္စတာပါကာကသူမကိုစိတ်စိတ်မပူဘူးပြောပါတယ်ဂရိမာရှိတယ်ပြန်ပြီးဒီသမားတို့ရဲ့သဘာဝကိုလည်းပြောပြပါတယ်သူတို့ဟာဖမ်းထားတဲ့သူတို့ရဲ့တားကောင်ကိုအထူးကူယူစိုက်တတ်ကြပါတယ်ထို့အချင်းသမားတွေကသူတို့အတွက်ယေတနာတိုင်မဟုတ်ပါလားမစ္စတာပါကာကတဖြည်းဖြည်းသူမစိတ်သက်သာစေရန်ချော့မော့ပြီးပြောပါတယ်ဒါပေမဲ့ကျွန်မကမဘာလို့ရမှလည်းရှင်မစ္စစ်ပီတာကစိတ်မရှိနိုင်စွာអော်ပြီး மீ ပါတယ် မနေ့ပြန်ဒီစောင့်ကြည့်ပါဗျာအကယ်ကြီးခင်ဗျာရဲကိုသွားမတိုင်ခြင်း हूं ဆိုရင်ဗောဒီလိုပြောတော့မစ္စစ်ပီတာကကြက်သီးထဟန်ပြပြီးလက်ကပြလိုက်ပါတယ်ရဲသားတိုင်လိုက်ရင်ဝီလက်တယောက်မရှုမလှတွေ့သွားနိုင်ပြီလို့တွေးမိပါတယ်ဝီလက်ကောင်းကောင်းမွန်မပြန်ရောက်လာမယ်လို့ရှင်းထင်ရလားသူမကပြီးတော့မစ္စတာပါကာကဒါဘာမှတန်လျာရှိဖို့မလိုဘူးဗျာ စဉ်းစားလို့ရှိတာကမတန်းရဲ့သားကိုပေါင်100မဲ့ပေးပဲဘလူးကဲနိုင်မလဲဆိုတာပဲဒါအောင်စဉ်းစားရမယ်ကျမလို့ကျင်တာကတားလေးဘေးမတိရံမှာပြန်ရောက်လာဘူးပဲရှင်မှန်ပါလေမှန်ပါလေဒါနဲ့ဗျာဒီစားအုပ်ကဘသူလဲပေးတာလဲလူစိမ်းတယောက်လို့တော့ဟိုတယ်မန်နေဂျာကပြောတာပဲရှင်အဲ့ဒါလို့ဆိုရင်လုံနိုင်တာတနည်းရှိတယ်ဗျမနေ့ပြန်စားလာပေးမဲ့သူကိုနောက်ကနေလိုက်ချောင်းရမယ်ဒါနဲ့ခမရရဲ့သားပြန်လာတာကိုဟိုတယ်ကလူတွေကဘလို့ပြောထားလဲခခုကတော့ပြောရမယ်မဟုတ်လား အဲ့ဒါညစ် جماعه ဆင်းအောင်မစင်းစားမိပါဘူးရှင်။ဒီအခါမှာမစ္စတာပါကာကကျွန်တော်ဒီလိုတွေးမိတယ်ဗျ။မန္တန်ဟာတားပြန်မရောက်လာတဲ့အတွက်စိတ်ပူပန်တော့ကယောက်တာကိုပြရမှာသဘာဝကြကြလိမ့်မယ်။တချို့ကလဲလိုက်ရှာပူတွားကြမှာပဲ။အိုးလူဆိုးတွေတော့မဆိုးရင်းနဲ့ဗျာ။ပြန်ပြီးဆွဲခံရတယ်ဆိုတာနည်းငွေဘလောက်တောင်းနေမျိုးမပြောသေးဘူး။သူတို့ရမ်းရှာမှာမဟုတ်ပါဘူး။ဘယ်လိုပဲဖြစ်ဖြစ်ตาတယောက်လုံပျောက်နေတာကိုစိတ်မပူတလို့ AACC နေလို့တော့မဖြစ်ဘူးမဟုတ်လား။မစ္စတာပါကာရှင် เจ้ามาชื่ออูดีกိส่าปုံอั้นมั้ยဆိုရင်လက်ခံနိုင်မှာမလားဒီတော့มิสเตอร์ပါကာကဒါမျိုးဟာကျွန်တော်ရဲ့လုပ်ငန်းပါပဲမှန်ထို့သူပြန်ပြောပါတယ်သူတို့နှစ်ဦးဟာဟိုတယ်ကိုပြန်ပြီးအပြုတ်มาတော့ကိုလုံးကိုတဲ့ကြီးကြီးနဲ့လူတယောက်ကိုဝင်းတိုက်ပြီးမလို့ဖြစ်သွားပါတည်တယ်ဘာသူဘာလဲมิสเตอร์ပါကာကတီလူစိတ်နဲ့ရေရွတ်လိုက်တော့မစ္စစ်ပီတာကနှိမ့်လင်ဟာတွေ့တယ်ทอมสันနဲ့တွေ့တယ်มิสเตอร์ทอมสันလीဒီနောက်တော့သူတို့လည်းအသည်းအသည်းပြန်လာခဲ့ပြီတဲ့အခါ အိမ်ဝင်တဲ့အခါမှာတော့မစ္စတာပါကာရဲ့ခြေကုပ်ကိုစိတ်ချနေနိုင်မိပါတယ်။စာယူလာသူဟာမိသူပင်ဖြစ်စေပြန်ပြီးအဖွဲနဲ့ဆက်ဆက်ပတ်သက်သူဖြစ်ရပါလိမ့်မယ်။ဒီနောက်တော့မစ္စစ်ပီတာလည်းစိတ်တည်ငြိမ်မှုရပြီးထင်ထင်ရှားရှားစွာအိပ်ပျော်သွားပါလေ။နောက်တနည်းမနဲ့သူမအဝတ်လဲနေစဉ်မှာပရင်းပောင်အဒီကျမ်းပြင်ပေါ်၌သုံးတခုကြားနေတာကိုသတိထားမိပါလေ။သူမကောက်ယူလိုက်တဲ့အခါတော့ရင်ထဲမှာထိတ်ခနဲဖြစ်သွားပါလေ။လက်သေးညံ့ညံ့နဲ့ခန့်ညင်ညင်စားအိတ်တဲအိပ်ဖြစ်ပြီးသူမကစားကိုဆွဲထုတ်ပြီးဖြန့်လိုက်ပါလေ။ မင်္ဂလာနဲ့နှက်ခင်းပါလေဒီတုံပြန်မှုအစီအစဉ်ဒီလှုပ်ပြီးပြီလားအခုထိတော့လေဒီရဲ့သားဟာဘေးအန်ရယ်မရှိကျန်းကျန်းမာမာပါပဲဒါပေမဲ့ကျွန်တော်တို့အဖွဲ့တောင်းထားတဲ့ငွေတော့ရမှဖြစ်လိမ့်မယ်ဒီလောက်မြင်များလေဒီမှအဆင်သင့်ပါခြင်းမှပါမယ်ဒါပေမဲ့ကျွန်တော်တို့သတင်းရတာတော့လေဒီမှသိထူးကြတဲ့စိန့်လွဲစဲဒကုံးပါတယ်ဆိုတာအဲ့ဒီလိုပါလာတယ်ဆိုတဲ့အတွက်ငွေအစာအဲ့ဒီစိန့်လွဲစဲကိုလက်ခံပါမယ်ဒီတော့ဟောဒီအစီအစဉ်အတိုင်းလှုပ်ပါလေဒီကိုတိုင်ဒါမှမဟုတ်တခြားစိတ်ချသူတစ်ယောက်ယောက်ဟာစိန့်လယ်စွဲယူပြီး အခစားကွင်းပြက်ကိုလာခဲ့ပါအဲ့ဒီကနေကြောက်ဆောင်ကြီးဘေးမှာရှိတဲ့အစ်ပင်စီကိုလာရမယ်အဖို့ခေါ်မလာတာသေးချအောင်စောင့်ကြည့်နေသူတွေရှိနေမယ်အဲ့ဒီမှာလေဒီရဲ့သားကိုစိန်လှဲဆွဲနဲ့ပြန်ပြီးလဲယူရမယ်အချင်းကမနဲ့ပြန်မနဲ့နေထွက်ခါစား၆နိုင်တီတီဖြစ်တယ်ဒီနောက်ပိုင်းမှာရဲနေဝိုင်းမယ်ဆိုရင်လေဒီတို့ဘူဒိုင်းုံအပြင်မှာတနတ်နဲ့ချောင်းပြက်ဖို့ကြိုးတင်စီစဉ်ထားပြီးပါပြီဒါကျွန်တို့တို့ရဲ့နောက်ဆုံးစကားဖြစ်တယ်မနဲ့ပြန်မနဲ့ချင်းထားတဲ့အချိန်မှာစိန်လှဲဆွဲမရောက်လာရင် ကလေးရဲ့နှရွတ်နှစ်ဖက်ကိုဖြတ်ပုတ်လိုက်မယ်နောက်တရက်မှာသူပြရမှာပဲလေဒီကိုကြိုဆိုလျက်เจမီทรียสမစ္စစ်ပီတာကမစ္စတာပါကာထံကိုအမြန်ပြေးပါတယ်မစ္စတာပါကာလည်းဆာကိုအထူးတ രിച്ചി ထားပြီဖတ်ပါတယ်ဒီနောက်သူကခင်ဗျားမှာစိန်လင်ဆွဲရှိတယ်ဆိုတာဟုတ်သလားဗျာသူတို့မေးပါတယ်ရှိတယ်ရှင်ဒေါ်လာ100တောင်းလောက်တန်တယ်ကျွန်မခင်ဗျာဝယ်ပေးခဲ့တာအော်တော့တော့တင်းယူကောင်းတဲ့အဖွဲပဲကိုမစ္စတာပါကာကရေရွတ်လိုက်ပါတယ် ရှင်ဘာပြောလိုက်တယ်မစ္စစ်ပီတာကမရှင်းလို့လှမ်းမေးလိုက်တော့မစ္စတာပါကာကဒီကိစ္စမှာဖြစ်နိုင်ခြေတွေကိုကျွန်တော်စဉ်းစားနေတာပါဦးမစ္စတာပါကာရင်ဖြစ်နိုင်ခြေတွေစဉ်းစားနေဖို့အချိန်မဟုတ်ပါဘူးကျမတားလီကိုပြန်ခေါ်လို့ရမှာဖြစ်မယ်ရှင်ဒီတော့မစ္စတာပါကာကမဒန်ကအဆုံးဖြတ်မြန်တဲ့သူတိောက်ကိုဒေါ်လာတထောင်ကိုစိတ်အေးလက်အေးအဆုံးခံတော့မလို့လားမဒန်ရဲ့စိတ်လေဆွေးကိုအကျန်းဖတ်သမားတွေလက်ထက်လွတ်လွတ်ထဲပြီးတော့မလို့လားဩဒါပဲရှိတာမဟုတ်ရှင် တကယ်တော့ جماعه ဒီတရေဘောကြောင်တဲ့လူရုံမာတွေကိုကောင်းကောင်းဆုံးမလိုက်ခြင်း ਨੇ جماعه သားကိုပြန်ရပြီဆိုတာ ਨੇ جماعه တော့ရသမျှရဲအဖွဲဝင်နေနေသူတို့ကိုဝိုင်းပြီးဖမ်းခိုင်းရမှာပဲနောက်ပြီး جماعه တို့သားမိဘူရာယုံသွားတဲ့အခါလဲလူအဲ့ရင်တန်ချက်ကာကာငှားရင်ငှားရပလိစီ Mrs. Peter ဟာလက်စားချေလိုစိတ်နဲ့မျက်နှာရဲနေပါတယ်အင်မော်လေး Mr. Baker ကတွဋ္ဌိဆဆာနဲ့ပြန်ပြောပါတယ်တခုရှိတာသူတို့ဘက်ကလည်းမတန်ဘလို့လှောက်ရှာမယ်ဆိုတာကြိုပြီးစဉ်းစားကြမှာပဲ wheelock ကိုပြန်အန်လိုက်ပြီးတဲ့နောက်မနန်ကသူတို့ဘာမှအကျက်ခံလို့မရတော့ဘူးဆိုတာသူတို့ဘက်ကလည်းသိတယ်။ဒီတော့အန်ရီယေကိုရှောင်းမို့စီစဉ်ထားမှအသေးချာပဲ။ဒါဖြစ်ရင်မစ္စတာပါကာကဘယ်လိုလုပ်ချင်းလဲ။ကျွန်တော်ရဲ့ကိုယ်ပိုင်စေကူးတခုစမ်းကြည့်ကျင်နေပြ။ဒီနောက်မစ္စတာပါကာကသမေးစားခန်းလေးကိုလှည့်ပတ်ပြီးမျက်စိကစားလိုက်ပါတယ်။လူသူရှင်းနေပြီးတော့တကားပေါက်တွေဟာလည်းပိတ်လျက်ရှိပါတယ်။ကဲမစ္စစ်ပီတာကြီးပြောလို့ပြကျွန်တော်မိ쇠ရေရနာကုန်တယ်တယောက်ကအေးတင်မှရှိတယ်။ तू ကစိန်အတုလုတ်တဲ့ဘက်မှာ तू မတူအောင်ဂျွန့်ကျင်နေသူဗျကျွန်တော်သူ့ကိုဖုန်းဆက်ပြီးခေါ်လိုက်မယ်၄လပိုင်းလောက်ဆိုရင် तू ရောက်လာမှာပဲစိန်အတုတွေလည်းယူလာလိုက်မယ်မစ္စစ်ပီတာကနားမလည်ဟန်နဲ့ရှင်ကဘာလို့ဆိုလိုတာလဲဩော်ဒီလိုလေးဗျခင်မရဲ့စိန်လဲဇွဲရစိန်တွေကိုထုတ်ပြီးတော့စိန်အတုနဲ့အစားထိုးပေးလိုက်မယ်အမလီကောင်းလိုက်တဲ့အချိန်ရှင်ကျွန်မကြားဘူးတမရတယ်မှာအပားနဲ့ဆုံနေအတော်ဆုံးသူပဲမစ္စစ်ပီတာကဝမ်းသာချီးကျူးစိတ်ဖြင့် มิสเตอร์พาร์คก็ជីមីប៉ារេតូតូយ៉ាគ្នញ៉ាតគ្រូរអត់បេយ៉ាមេហកគេបាលុមេရှင်ចនអ្គូទេលីហ្វូនសែនមេសែននីដុងអណាមបាឌូម៉ាមមិនឈីអំខគ្នញ៉ាកាយុសៃបេមីសេសពីតាកាកោញ៉ៃឡៃបារេទេលីហ្វូនហាម៉ាណេជាយេអខានទេម៉ាឈីបារេម៉ាណេជាកាមីស្ទផាកាកោខោលូឌីហ្វូនណាំប៉កោយ៉ាអំស៊ីសិនបេពីទេណោម៉ាអខានពេងកោថ្វាត់ឡាពីអពៀនម៉ ကျမကမစ္စတာပါကာကိုစောင့်နေတာပါ။ကျမတို့လမ်းလျှောက်ထွက်ကြမလို့ရှင်။အော်ဟုတ်ကဲ့ပါမထမ်း။ရုံးခန်းရဲ့အပြင်ဘက်ခန်းမတွေမှာမစ္စတာတော့မဆင်ဆိုတဲ့သူလည်းရှိနေပါတယ်။သူကလည်းမစ္စစ်ပီတာလိုရှိရာဘက်ကိုကြည့်ရင်းနဲ့လျှောက်လာပြီးမန်နေဂျာနဲ့စကားပြောပါတယ်။တယ်လီဖုန်းမှာဘူတဲကောင်းကောင်းများနှားလို့ရနိုင်မလားဗျ။ဒီဟိုတယ်ရဲ့အပေါ်ထပ်မှာဟောတစ်ခုရှိတယ်မဟုတ်ဘူးလား။ ไม่ไหวนะบู๊ย่าแมเนเจอร์ก็เปลี่ยนไปแล้วเอ๊ะล่ะกรีกตะธีเดียวปั่นน่ะบาตัวก็ไม่ง่าบู๊ย่าถ้าเพียงตะชาบูเต้เลยไม่ใช่หรอกสุบารออืมอเมริกันမျိုးသမီးကြီးတောင်ပိုင်နေဘူတဲတစ်လုံးတော့ရှိတယ်ဗျရွာရဲ့ဟိုဘက်มาบาลොลๆဆဲတော့ပြိတ်ทาတယ်နောက်တလုံးကတော့အင်္ဂလိပ်ပကြီးဆရာတောင်ပိုင်နာလဲရှိတည်တယ်เอ๊ะล่ะတောင်ပေါ်จောက်ซุนนาဆောက်ထားတယ်บูเต้ပဲโทษသူ့ပြောနေစင်มามิสซิสပီတာကလည်းရုတ်တရက်ဝင်ပြောလိုက်ပါတယ် negotiate အတန်တကြီးပြောတတ်တဲ့အပြင်တမင်အတန်အပြင့်ပြီးတော့"โอ้เจมส์แลဘူတဲကောင်းကောင်းရှာနေတာရှင်အနောက်ရှက်ခင်ခင်နေတဲခုန်နိုင်နေနေရပါဘို့"เจมส์နေရအတော်ยุ้ยတာဒါနဲ့มิสเตอร์ทอมสันရှင်ดิโอปฐมဆုံကိုခေါ်ရောက်တာပဲล่ะရှင်လည်းနေရကောင်းကောင်းมานี้တက်တဲ့သူမျိုးထင်ပါတယ်มิสซิสพีทาร์ဟာအခန်းထဲမှာဖုန်းဆက်နေတဲ့มิสเตอร์ပါကာအခန်းပြင်ထွက်လာတဲ့အချိန်တမင်ရီရွယ်ပြီးတော့အချိန်ဆွဲရေဆက်ပြောနေခြင်းဖြစ်ပါတယ်มิสเตอร์ပါကာကတော့ အဆင်ပြေတဲ့အကြောင်းပြုံးရော်လေးပြုံးပြပြီးမစ္စစ်ပီတာကိုအချစ်ပြပါတယ်မစ္စတာတော့မဆင်ဟာလေကားထစ်များကိုဖျင်းညင်းစွာဆင်းသွားပြီးတာမီနှစ်ယောက်စီကိုလျှောက်သွားပါတယ်တာမီနှစ်ယောက်ဆိုတာကတော့သူတို့နဲ့အတူဟိုတယ်မှာတည်းခိုနေတယ်အချားခရီးသွားဧည့်သည်နှုတ်ဦးဖြစ်ပါတယ်ဒီနောက်တော့မစ္စတာတော့မဆင်လဲယာတီဥရုအေးလာတဲ့အတွက်လမ်းလျှောက်ထွက်နေပါတယ်အစအစအရာရာဟာလဲအဆင်ပြေလျက်ရှိပါတယ် ယေရနာကုံတွေဒီလေညစာစားချိန်မတိုင်မီအချားခီးသွမ်းများနဲ့အတူဟိုတယ်ကိုရောက်လာပါတယ်မစ္စစ်ပီတာကစိန်လေဆွဲကိုသူ့အခန်းကိုယူသွားပြီးပြလိုက်တော့ယေရနာကုံတွေကတေးချသွားစီစီပြီးကောင်းနှိအတိမန့်ပြပါတယ်ထို့နောက်မှသူ့လက်ဆွဲအိတ်ထည်ကခရီးယာအချို့ကိုထုတ်ပြီးတော့အလုဆတ်လုပ်ပါတော့တယ်ည7:00နိုင်းမှာမစ္စတာပါကာကမစ္စစ်ပီတာရဲ့အခန်းကိုရောက်လာပါတယ်ဟောဒီမှာရပြီဗျသူကရှန်မွိုင်းအိတ်ငယ်လေးကိုမစ္စစ်ပီတာအားကမ်းပေးလိုက်ပါတယ်မစ္စစ်ပီတာကလည်းအိတ်ထဲကိုကြည့်ပြီးတော့ โอ้จม้าสែងนี่บ่าล่ะเออဟုတ်ดิดิไอ้8เท่มาขมย่าไอ้สែងนี่เลแซวเดมมาတော့สែងအတုတွေကိုထဲလိုက်ပြင်းတယ်လဲတည်တည်တတ်တတ်ဖြစ်ရဲ့လားတကယ်ဟိုအန်အောเสียပဲရှင်အင်းမော်လीကျွန်တော်မိ쇠อริสโตปอลุสကတိတ်ကိုတော်တဲ့လူတရားဟောဗျာဒါပေမဲ့ตูรู้ตันเตยาဖြစ်ไหมล่ะရှင်ไม่เท็นมุล่ะมิสเตอร์บากาเบลูลูกตันเตยาရှိบ่ไหมเลยဗျာခมย่ามาสែងเลแซวရှိတာอูตูรู้ตีถาจาเดไอ้เลแซวကိုขมย่าตูรู้โทกไปเด ဒီလက်ခွက်ကိုသူတို့ဘယ်လိုလုံစဉ်းစားမိကြပါ့မလဲဒီတော့မစ္စစ်ပီတာကပြောပါတယ်อืมသိကောင်းနဲ့လက်ခွက်ပါပဲဒီနောက်မှာပြောပြောဆူဆူနဲ့ပဲစိန်အတုတွေထဲထားတဲ့လေဆွဲကိုမစ္စတာပါကာအားပြန်ပြေးလိုက်ပါတယ်တောက်ရှင်သွားပြေးနိုင်မလားရှင်သွား၊သိမ့်မြာဒုက္ခပေးသူဖြစ်နေမလားမသိဘူးဒီလိုပြီးတော့မစ္စတာပါကာကတွတ်ပြေးရမှာပေါ့ဗျာကျွန်တော်တို့သူတို့ရဲ့ဆားလေးပြေးလိုက်ပါသူတို့လမ်းညွန်နေတဲ့အတိုင်းជីရီជីရီလုံးမှာဖြစ်နေမယ်ကဲမစ္စစ်ပီတာ စီအေအထားပြီတာအိတ်ပြတော့မနက်ဖြန်ခမရရဲ့သားဟာခမရနဲ့အတူမနက်စားစားဖို့ရောက်လာပါလိမ့်မယ်။အိုးပြောတဲ့တိုင်းဖြစ်ပါစေရှင်။စိတ်မပူပါနဲ့တော့အားလုံးခြင်တော့တာဝန်ယူပြီးပြီပဲ။မစ္စစ်ပီတာကတော့ကောင်းစွာအိတ်မပြောနိုင်ပြီ။အိတ်တဲ့အခါမှာလဲအိမ်မက်ဆိုမြတ်မတ်လို့နေပါတယ်။မနက်ခွနနာကြီးထိုးတဲ့အခါမှာတော့သူမရဲ့အခန်းတကားကိုခောက်တံကြားရပြီးဖြစ်ပါတယ်။သူမဟာအာကောင်ခြောက်နေတော့စကားပြောရံမင်ခက်နေပါတယ်။ဝင်ခဲ့ပါလို့ပြောလိုက်ပါတယ်။တံခါးပွင့်သွားပြီးတော့ มิสเตอร์ทอมสันก็အခန်းထဲဝင်လာပါတယ်မစ္စစ်ပီတာဟာမစ္စတာทอมสันကိုကြောင်ပြီးကြည့်နေပါတယ်စကားမပြောနိုင်အောင်ဖြစ်နေပြီးတော့မကောင်းဆိုးဝါးအနေရတစ်ခုကြားရောက်တော့မလို့ခံစားနေရပါတယ်ဒါပေမဲ့မစ္စတာทอมสันကစကားစပြောတဲ့အခါတည်ငြိမ်ပြတ်သားတဲ့အသံကိုကြားရပါတယ်မင်္ဂလာမနက်ခင်းပါမစ္စစ်ပီတာရှင်ဘာသဘောနဲ့ဒီမှာအခန်းထဲကိုလာတာလဲ။အော်ဒီလိုအချိန်မျိုးမှာရောက်လာတာကူတော့ခွင့်လွတ်ပြီးတော့မစ္စစ်ပီတာ มิสเตอร์ทอมสันကတူသူပြန်ပြောပါတယ်ဒါပေမဲ့အပေးယူကိစ္စလေးတခုကရှိသေးတယ်မဟုတ်လားမစ္စစ်ပီတာကရှေ့ကိုင်းလိုက်ဆွဆွေးတဲ့မျက်လုံးတွေနဲ့ကြည့်လိုက်ပြီးတော့လက်စသက်တော့ကျမသားကိုပြန်ပြီးဆွေးတာရှင်ကိုပြန်ပြီးအဖွဲဆိုတာတကယ်တော့သူမစကားမဆုံးခင်မှာမစ္စတာทอมสันကပြန်ပြီးအဖွဲမဟုတ်ပါဘူးဗျာယုတ်တိရှိရှိလုတ်ခေတာမဟုတ်ပါဘူးအ ਨੇ ဆုံးသူတို့လုတ်ပုံကပညာသားမပါဘူးလို့ပဲပြောရမှာပဲကျမသားပါမှာ မစ္စစ်ပီတာကက <laughs> ြားမတကောင်ရဲ့မျက်လုံ <laughs> <laughs> းများနဲ့ရန်လိုစွာမေးလိုက်ပါတယ်ခင်ဗျာသားလားမစ္စတာတอมဆင်ကနောက်ကိုညွှန်ပြပြီးသူ့တကားဝါမှရောက်နေပါပြီတကားပွင့်လာပြီးတော့ဖြူရော်သောမျက်နှာမှာမုတ်ဆိတ်မရိတ်ရသေးတဲ့အသားဖြူသူဝိလက်ဝင်လာတော့သူ့မိခင်ဟာတင်းကျက်စွာဖတ်ထားလိုက်ပါတယ်မစ္စတာတอมဆင်ကဂျင်နာသောအပြုံးနဲ့ရယ်ပြီးကြည်နေပါတယ်မစ္စစ်ပီတာဟာမစ္စတာတอมဆင်ဘက်ကိုလှည့်ပြီးတော့ဘာပဲဖြစ်ဖြစ်ရှင်းအောင်တရားဆွဲရမှာပဲရှင်းဥပဒေတမ်းအပြစ်ပေးခံရမှာမို့ သူမကဒီလိုပြောတော့ตาဖြစ်တဲ့ဝီလက်ကမ៉မီဘာရီပြောနေတာလေဒီလူကြီးလူကောင်းကသားကိုကယ်လာခဲ့တာဗျာตาကဘယ်ဒီရောက်နေတာလေဝီလက်ရဲ့ကြောက်တောင်ဆုံးကအိမ်ကလေးမှရောက်နေတာမ៉မီဒီကနေတမိုင်လောက်ဝေးတယ်ဒီနောက်တော့ Mr. Thompson ကခွင့်ပြုပါ Mrs. Peter ကျွန်တော်သွားဦးမယ်ဟောဒီမှာခင်မရဲ့ပစ္စည်းတွေကိုလဲပြန်အပ်ခဲ့ပြရစီသူကစကူပြင်းထုတ်ထားတဲ့အထုပ်ငယ်ကို Mrs. Peter အာကမ်းပေးလိုက်ပါတယ်စကူတော့ကိုဖြီးကြည့်လိုက်တဲ့အခါတော့စိန်လဲ쇠ထပ်ပေါ်လာပါတယ် ခင်ဗျ Finally, ာ Trump, away, sibling, t t းမှ victory, ာရှိတဲ့စိန်ထုပ်ကိုသိပြီးတံမှုထားမနေနေတော့မစ္စစ်ပီတာမစ္စတာပကာလို့ခင်ဗျားတိထားတဲ့လူကခင်ဗျားစိန်အစစ်တွေကိုလေဆွဲထဲမှာအစစ်အတိုင်းယူထားတယ်ခင်ဗျားကိုအတုတွေပေးခဲ့တာဗျအိတ်ထဲမှာရှိတဲ့စိန်တွေရောအတုတွေဆိုတော့ခင်ဗျားမိဆွေပြောသလိုအဲရစ်စတိုပေါ်လိုဆိုတဲ့သူဟာတကယ်ပဲအတုနဲ့အစစ်ကိုတထပ်တည်းပြင်အောင်လုပ်နိုင်တာပဲလက်ရမြောက်တယ်လို့ပဲပြောရမှာပဲရှင်ပြောနေတာကြီးကျွန်တော်တလုံးမှနားမလဲဘူးမစ္စစ်ပီတာကပြန်ပြောပါတယ် ဒီတော့မစ္စတာทอมสันကဒီကိစ္စမှာကျွန်တော်ဘက်ကနေကြီးဖို့လုပ်တယ်ဗျာနာမည်တခုပြောတန်จ้างไล่တာเนี่ยကျွန်တော်အာရုံစိုက်ပြီးတော့တာပဲပွမွေလင်းလင်းဘုံခံရရင်တော့ဗျာခင်ဗျားနဲ့ခင်ဗျားရဲ့မိဆွေတို့တိုင်ပင်ပြောစုနေကြတာတွေကိုကျွန်တော်တိတ်တိတ်ချောင်းသားထောင်းနေတယ်တိတ်ဆိတ်ဝင်စားစရာကောင်းတဲ့အကြံဉာဏ်တွေဖြစ်နေတာမို့ကျွန်တော်လည်းမန်နေဂျာကိုရှင်းပြပြီးကျွန်တော်ပေါ်ယုံကြည်အောင်လုပ်ခဲ့ရတယ်သူကခင်ဗျားရဲ့အပြောကောင်းတဲ့မိဆွေဘသူစီဖုန်းဆက်နေဘာတွေပြောတယ်ဆိုတာသိရအောင်သူစီရေးတရားကိုနားထောင်ခိုင်းနေတယ် သူတို့ရဲ့အေဂျင်စီတခုလုံးကသူတို့ဖြစ်စီနေတဲ့အချိန်ဖြစ်လာခဲ့တယ်ဗျတကယ်တော့ခမားဟာပြည်ရတဲ့ရေသနာတခုနှစ်ယောက်ရဲ့ပြတ်မှတ်ကိုထားတာခံလိုက်ရတာပဲသူတို့ကခမားရဲ့စိတ်လေဆွေးအချောင်သိထားတယ်ခမားသွားလေရာကိုနောက်ကနေလိုက်ကြတယ်နောက်ခမားရဲ့ตาကိုဖမ်းထားပြီးတော့၀တုတွေကပြန်ပြီးသမားတွေပုံစံအတိုင်းငွေနဲ့လာရွေးကိုစားပုတ်လိုက်ကြတယ်အဲ့ဒါကိုစီစဉ်သူကခမားရဲ့ယုံကြည်မှုရမယ်ဆိုတာကောင်းကောင်းကြီးသိနေတယ်အဲ့ဒီတော့အားလုံးကလောလောကူကူဖြစ်သွားတာပဲလေ ခင်မရဲ့မ you know, ိတ်ဆွေမစ္စတာပါကာဆိုတဲ့သူကစိတ်အတုတွေပါတဲ့အိတ်ကိုခင်မကိုပေးခဲ့ပြီးတော့စိတ်လေဆွေးတို့တော့သူ့ရဲ့တွဲပန်းနဲ့ခွဲဝေယူကြဖို့ပေါ့ဒီနေ့မှနဲ့ခင်မသားပြန်ရောက်မလာတဲ့အခါခင်မတိတ်ဆူရင်သွားရတော့မယ်ခင်မထွက်လိုက်တဲ့မိတ်ဆွေပါပြန်ပေါ်မလာတော့သူ့ပါပြန်ပြီးဆွေးခန့်လိုက်ရပြီလို့ခင်မတွေးမိပါပဲကျွန်တော်မှန်းကြီးရသလောက်ကတော့သူတို့ဟာတယောက်ကိုတယောက်မနဲ့ပြန်မှာခင်မသားရှိရာကိုသွားခိုင်းလိုက်မယ်ခင်မသားကိုပြန်ခေါ်လာနိုင်ပြီးရင်ဝိုင်းစင်စားကြရင်လည်းအပြစ်မှန်ကိုတိသွာနိုင်နေတယ် ဒါပေမဲ့အဲ့ဒီအချိန်မှာသူတို့ကတော့တော်တော်ဝေးဝေးဟောင်ပြေးတော့နိုင်ပြီပေါ့လေ။ဒါဖြင့်အခုရောသူတို့မမိဘူးလား။မစိုးရင်ပါနဲ့ဗျအခုသူတို့ဖမ်းထားပြီးပါပြီ။ကျွန်တော်ရဲ့အစီအစဉ်တိုင်းမှာပဲ။ Mrs. Peter ဟာဒေါတာတကြီးနဲ့နှုတ်ကနေချိန်ဆလိုက်ပါတယ်။တော်တော်ရုတ်မာတဲ့သူပါလားဒီ Mr. Parker ဆိုတာ။ယုံအောင်ပြောတတ်တဲ့တကယ်လူရုပ်မာပဲ။ဒါကို Mr. Thomson ကကြည့်ပြီးတော့อืม၊ကြင်များမိတ်ဆွေကအကောင်းနဲ့လူမဟုတ်တာတော့သိကြပါရဲ့။ ဒီအခါမှာဝိလက်ကလည်းဒါဒီအံကေဘလိုទីတွားတယ်ဆိုတာကျွန်တော်မစင်းစားတတ်အောင်မေးဗျာအံကေတိတ်တော်တာပဲသူကဲတူမစ္စတာတော့မဆန်ကိုဝင်မိချီချူပါတယ်ဒါအရောကိုယ်ငါလဲလူတိမဆန့်ရှင်လို့နာမည်လိန်နဲ့ခྱི་သွားနေတုန်းကုနာမည်ရင်းကိုအလွဲတုံးသားလို့တာတွေးလိုက်တော့ဒီအမှုကိုမပါမဖြစ်ဝင်ပါရတော့တာဗောဒီတော့မှာမစ္စစ်ပီတာကမစ္စတာတော့မဆန်ကိုဆက်ခနဲ့ကြည့်လိုက်ပြီရှစ်ဘုသူ့လဲထိုးတူရုပ်တည့်ရဲ့မိလိုက်ပါတယ်ဒီတော့မစ္စတာတော့မဆန်က ส่งดอกมิสเตอร์ปาร์คก็สุดาจเนาะโกไรมาเวเปียถูกกระตุเปลี่ยนเปลี่ยนไล่ไปได้ส่งดอกวัตถุศาสนอาสาส่งก็ดีมาไปภิส่งได้บิဖြစ်ပါတယ်อาปินาษินเกิดจ้ะเดปริดัต냐อาลองโกเยซูอธุเบเต็นชีมาได้ครับ냐